ုင်ငံကနေတရားမဝင်လာရောက်အမဲပစ်တာနဲ့စကြက်မြေပျောက်ဆုံးလာတာတွေကြောင့်တနင်္သာရီယူမအတွင်းကြားကောင်ရီအလွန်နှဲပါသွားပြီဖြစ်တယ်လို့ကြားထိန်သိမ်းရေးဆောင်ရွက်နေသူတွေနဲ့ဒေသခံတွေကပြောပါရယ်တနင်္သာရီတိုင်းဒေသကြီးတနင်္သာရီယူမအတွင်းမှာရှိတဲ့လင်းညာမန်နိုင်ကျိုးဝိုင်းတစ်လျှောက်မှာအရင်ကကြားရီနေထိုင်ကြဆားခဲ့ပေမဲ့အခုအခါအလွန်နှဲပါသွားပြီဖြစ်ပါရယ်တနင်္သာရီယူမမှာသူ့ရဲ့စကြက်တွေပျောက်ဆုံးလာပြီးထိုင်းနိုင်ငံကအဖွဲ့အစည်းတွေမုတ်ဆိုးတွေကလာပြီးတရားမဝင်ပစ်ခတ်တာကြောင့်ကြားတွေဆုံးရှုံးနေတယ်လို့ Fauna Flora International FFI ကဖီဘိုင်ယိုလော်ဂျစ်ဖြစ်သူစောစိုးအောင်ကပြောပါရယ်ဒီကတော့ကျွန်တော်ဒီတနင်္သာရီမှာဆိုရင်တော့ပြောမယ်ဆိုရင်အဓိကသူ့ရဲ့အစတိုင်းပဲစကြက်တွေပျောက်ဆုံးလာတယ်နောက်တစ်ခုကကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီထိုင်းနိုင်ငံဖွဲ့စည်းတွေသူတို့လာပြီးတော့ဖွဲ့စည်းတွေသူတို့ကမုတ်ဆိုးတွေပေါ့နော်လာပြီးတော့ပေါ့နော်ဒါ illegal poaching ပေါ့နော်လာပြီးတော့တရားမဝင်ပဲနဲ့လာပြီးတော့မှပြစ်ခတ်ခြင်းကြောင့်အဓိကကြားတွေဆုံရှုံသွားတယ်လို့ကျွန်တော်ထင်ပါတယ်ထိုင်းနိုင်ငံကမုတ်ဆိုးတွေဟာပုတ်ပြင်းမျိုးနဲ့မန်နိုင်မျိုးနယ်ကွင်းအတွင်းမှာရှိတဲ့ရွာဟိလူနယ်ဆက်ကျေးရွာအနီးကတရားမဝင်ရောက်လာပြီးမြန်မာနိုင်ငံအတွင်းနေထိုင်ကခိမီတနတ်တွေနဲ့ရပ်ပေါင်းများစွာနေထိုင်အမဲပြစ်လက်ရှိတယ်လို့ဒေသခံတွေကဆိုပါတယ်တော်ရင်ကတစ်ပင်တွေပေါ်မှာလင်းစင်တွေထိုးထားတာတွေထိုင်းဘက်ကအေးအေးကန်းကားတွေရေခဲပုံးတွေတင်ထားတဲ့ကားတွေဟာနေဆက်ကနေမောင်းဝင်လာကြပြီးတော်ရင်မှာရပ်ပေါင်းများစွာနေပြီးကြားတွေကိုအမဲလိုက်ကြတယ်လို့မန်နိုင်မြို့နယ်ကွဲအတွင်းနေထိုင်သူတဦးကဆိုပါတယ်ထိုင်းဘက်ကလာတဲ့သူတွေကကြားတွေကိုတတ်ပြီးအသားတွေအယိုးတွေကိုအေးအေးကန်းတွေရေခဲပုံးတွေထဲထည့်ပြီးထိုင်းနိုင်ငံကိုပြန်သွားလို့ရှိတယ်လို့သူကဆက်လက်ပြောပါတယ်ကြားကောင်ရေနေပါလာပြီးလက်ရှိမှာဒေသခံတွေကတနင်္သာရီယူမတောင်ပိုင်းမှာကြားငါးကောင်အထိသာကြံနိုင်တော့တယ်လို့ခံမဲပြောဆိုနေပေမဲ့ကြားထိန်သိမ်းရေးဆောင်ရွက်နေသူတွေကတရင်ဝင်ပြောကြားခြင်းမရှိသေးပါဘူးလက်ရှိမှာ FFI အနေနဲ့တနင်္သာရီယူမအတွင်းမှာရှိတဲ့လင်းညာမန်နိုင်ဘက်မှာကင်မရာအလုံး80တပ်ဆင်ထားပြီးကြားရီရဲ့နေထိုင်သွားလာမှုတွေကိုစောင့်ကြည့်နေရလို့သိရပါတယ်တနင်္သာရီတိုင်းဒေသကြီးအတွင်းမှာစီအုံးနဲ့ရာဘာစိုက်ပျိုးဖို့ဆိုပြီးကုမ္ပဏီတွေဟာရိုးမအတွင်းမြေဧကသိမ်းချီယူပြီးတက်တော်တွေကိုအပြောင်ရှင်းစနစ်နဲ့ခုံလဲပစ်ခဲ့ကြရတာကနေကြားလိုမျိုးတော်ရဲတရိတ်ဆန်တွေအတွက်ဇက်ကျက်မြေတွေရော့ကျလာတာလည်းဖြစ်ပါတယ်